မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဒီကနေ့ဇွန်လ24ရက်နေ့အတွက်ရည်ညွှန်းငွေလဲနှုန်းအဖြစ်ဒေါ်လာကို1424ကျပ်အထိတိုးမြင့်သတ်မှတ်ထားပြီးပြည်ပစီကွက်မှာတော့1432ကျပ်ဝန်းကျင်နဲ့အယောင်းဝယ်ဖြစ်နေသလိုပို့ကုန်တန်မိုးဟာလည်း1450ကျပ်ဝန်းကျင်ရောက်ရှိလာတယ်လို့ဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်။ပြည်ပငွေကြေးဈေးကွက်ရဲ့အယောင်းဝယ်ဈေးကတော့ဒီကနေ့ဇွန်လ24ရက်နေ့မနက်ပိုင်းမှာ1426ကျပ်ဝန်းကျင်နဲ့ဈေးစားဖွင့်ခဲ့ပြီးမိုးလဲ2နာရီခန့်မှာ1432ကျပ်အထိမြင့်တက်လာတာဖြစ်ပါတယ်။ဒေါ်လာဈေးမြင့်တက်လာတာနဲ့အတူပို့ကုန်ရငွေလည်းDollar 1450ကျပ်အထိမြင့်တက်လာပါတယ်။American dollar လဲလှယ်နှုန်းဟာဇူလိုင်လ23ရက်နေ့ကဒေါ်လာကို1424ကျပ်ခန့်နဲ့ငြိမ်သက်နေရကနေဒီကနေ့ဇူလိုင်လ24ရက်နေ့မှာတော့ဒေါ်လာကို9ကျပ်နီးပါးမြင့်တက်လာပြီးဈေးဆွဲတင်နေတဲ့အကြောင်းကိုပို့ကုန်သွင်းကုန်လုပ်ငန်းရှင်ဦးစန်းဝင်းကအခုလိုသုံးသပ်ပြောကြားပါဗျ။ဦးကလက်ရှိဟာပေါ့ဒေါ်လာက1429.30ပေါ့ပို့ကုန်ကတော့1450လောက်ရှိတယ်ပေါ့ဒီဒေါ်လာအညွှန်းကိန်းကလေ94လောက်ကျတယ်အကျမှရှိတယ်လေဟုတ်ကဲ့ရွှေတည်းနည်းနည်းကျတာမှန်တော့ရွှေကျရင်တော့သူကဒေါ်လာ11ထုံးစံတော့နည်းနည်းရှိဒါပေမဲ့ရွှေရလဲသဘောအရင်တော့အလိုအနည်းဆုံးပေါ့တောင်းတော့1160ရွာတော့ကျပြီအဲ့လောက်ကျသွားတာလည်းမဟုတ်ဘူးပေါ့နော်ဟုတ်ကဲ့အဲ့လိုဒီသူ့ဘောင်နည်းနည်း50လောက်ကနေ40ရွာမျိုးကျတာပေါ့နော်ဟုတ်ကဲ့အဲ့တော့ဆိုတော့အဲ့ဒီသဘောကြီးဖြစ်တော်ဘုံမလားတော့ဟုတ်အပြင်နဲ့လိုက်လိုက်ကြည့်နေတဲ့သဘောဖြစ်နေတော့ဦးတွေပြောရတာဖြစ်တယ်ဘူပန်းဘူရတာလေအနာနာဘာလို့ပြောဆိုဘာလို့ဒီဘူပန်းအဲ့လိုရည်ညွှန်းပြီမဲ့သူကဘူပန်းရည်ညွှန်းပြီမဲ့သူကဘာမှဟိုဒါကိုတခုခုပေါ့နော်လုတ်ပေးတာလုတ်ပေးတဲ့ဆိုတာဒီနှုံးအပေါ်မှာတော့မရောက်ပါဒီအောက်နှုံးအောက်မရောက်ပါနဲ့ဆိုပြီးသူ order လဲထွက်တာမဟုတ်ဘူးသူကအပြင်သေးနဲ့လိုက်ကြည့်ပြီးတော့ဖြစ်နေတာခက်တာတော်တချို့ကဈေးတက်ချင်တဲ့လူတွေကတော့အကြောင်းပြချက်တခုကဘူပန်းရည်ညွှန်းလဲတက်တယ်သူတွေတက်တယ်ပေါ့ပြန်မှလည်းတက်တယ်ပေါ့ဟုတ်ကဲ့အဲ့လိုဖြစ်သွားတာပေါ့ဒေါ်လာလဲလဲနှုန်းမြင့်တက်လာတာကြောင့်ပြည်ရင်းစက်တုံးစီဈေးနှုန်းဟာလည်းကမ္ဘာရေနံစိမ်းဈေးပြန်ကျပေမဲ့ဈေးနှုန်းကျဆင်းခြင်းမရှိဘဲစံချိန်တင်ဈေးနှုန်းနဲ့ဆက်လက်ရပ်တည်နေပါဗျ။ကမ္ဘာရွှေဈေးနှုန်းမှာလည်းဇွန်လ23ရက်နေ့မှာတအောင်စကို American Dollar $1,232 အထိမြင့်တက်ခဲ့ပြီးဒီကနေ့ဇွန်လ24ရက်နေ့မှာတအောင်စကို American Dollar $1,221 အထိကျဆင်းလာပါဗျ။ပြည်ရင်းအခောက်ရွှေဈေးကတော့တစ်ကျပ်သားကို 6,400,000 ဝန်းကျင်နဲ့အယောင်းဝယ်ဖြစ်နေပါဗျ။